conspiracy theory ne patat pi lo ho ywe pi lo pyo chin na ro ba lo le so ro aku phit ni le di de ka ba long phit ni le di pandemic so re chang ya ne patat yin lo chano a ra ho conspiracy lo twa myin lai mi le di conspiracy so ra yin ma pyo kin ma chano lo conspiracy theory so ra bae rong a sa pi lo di term so sa origin ဖြစ်လ ာ လေ ပြီး တော့ ဒီ ဒီ ဘက် ကျွန်တော် တို့ ဒီ ဘက် ခေတ် မှာ ကြာ တော့ 1968 လောက် မှာ ကြာ တော့ သူက misuse အနေနဲ့ ဒါ ကို conspiracy ဆိုတဲ့ theory ရော သို့ မဟုတ် theorist ဆိုတဲ့ လူတွေ ဒါ မျိုး term ဆို ပြောင်း ပြီး တော့ သုံး လိုက်တဲ့ တက္ကသိုလ် မှာ အခု ချိန် ထိ အဲ့ conspiracy ဆိုတာ သုံး နေ ကြ တော့ မယ် ဒါပေမဲ့ သုံး တဲ့ ပုံ မှာ တော့ သူက အဓိပ္ပာယ် နှစ် ခု ဖြစ် နေတာ ပေါ့ เนาะ တစ်ခု က ကြာ တော့ ဒီ conspiracy ဆိုတာ တကယ် evidence တွေ ပုံ မှာ base လုပ် တာ မျိုး မဟုတ် ဘူး ပြီး တော့ လည်း ဒီဟာဒီတကယ်ဆိုင်တစ်ဖိတ်ဝင်းနဲ့လဲတွက်လို့မရတဲ့ဟာမျိုးလို့ပြောပေမဲ့တကယ်တချို့ဘက်တရားကြတော့ဒီကွန်စပီရစီတွေကပဲဒီဒေးလီဖိတ်စ်လာဖြစ်ပြီးတော့နေ့တိုင်းကြုံနေရတယ်အဲ့တော့အဲ့ဒီထဲမှာကျွန်တော်တို့ငင်ရောကဒီရုပ်ရှင်တွေလိုပဲသဘောထားတယ်ကိစ္စတွေကလည်းအခုအပြင်မှာတကယ်ဒီဗိုင်းရပ်စ်ဆိုတာတော့ဖြစ်နေရတယ်အဲ့ဒါကြောင့်ကျွန်တော်ဒီပန်ဒမစ်ကိစ္စတွေတခုလုံး
Gates or Dr. Fauci or alo myo ya le shi ni de tru wa pi lo di the ma be tru wa set pi lo pa pi lo alo di le lou ni cha de ya so lo de ke ayan ko fishy phit de chaung ya lo be chan wa tat mat ba de di pandemic lo chin ya yi ya le virus a lo de ke shi ya ba pi lo de ke le deadly virus ba ayo alo myo a ti ne be chan lo wa social distancing ni lo wa de di home stay niya ya le shi la de damit le tia bi tia pyan twa chi lai de chein ma di ya blo phit ne le so di lo ni thain lo ma ma ya da de ke lat twi ma cha lo ayo ko lat twi ne san chin pi lo blog lout tha de lo ho khan sa la de pi lo le ko da sha lo ma ya le ne ko da ngat yin ko bdu ma la jwe ma ma ho hu ayo ai saturation ko ma cha kin yauk la raw me ni tha lai phit ni lo chano lo twi de ma win la raw bo ayo da ho normal raw ma ho hu ayo ba ne twa tu ni le so lo de ke virus chao infection ni phit cha de အဲတချို့တွေကလည်းဒီဟာကို virus ကိုတကယ်ကိုကြီးကြီးမားမားတွေ့တယ်လို့တချို့တွေကလည်းဒါကို common flu ဟို comes and go common flu လောက်လို့ပဲတွေ့တယ်ဆိုလို့ရှိရင်ဒီတခြားပြည့်ညက်တဲ့ဟာတွေပေါ့ဒီဟာပေါ်မှာဘာလုပ်ရမလဲဘယ်လိုလုပ်ရမလဲဒီ term ဆရာတော့ဘယ်သူတွေကဘယ်လိုဘယ်တော့ကနေဘယ်လိုပေါ်လာမှန်းမသိဘူးအဲ့လိုသတ်မှတ်တာတွေကပိုများနေလူတွေကပိုကြောက်ပြီးတော့ပို fear နဲ့နေနေရတယ်အဲ့တော့အဝေးကကြည့်လိုက်ရင်တော့လူတွေကငြိမ်သက်နေတာပေါ့ဒါမှမဟုတ်တကယ်ဟန်ဒါတွေကလူရဲ့တဘောဒီလူတွေနေထိုင်တဲ့သဘောတရားမှမဟုတ်တာလူတွေကဆိုရှယ်နဲ့နေခဲ့ကြတာပဲတောက်လျှောက်ကလေအဲ့ဒါဆိုရှယ်ဒစ်ဆန်ဆင်းလို့ပြောလိုက်တော့တော်တော်အနေခက်တာပေါ့အဲ့ဒါကြောင့်ကျွန်တော်ဒါကြီးအကုန်လုံး whole picture ကို conspiracy ဆိုတော့ကျွန်တော်ပြောချင်တာပေါ့ကျွန်တော်ရဲ့ reality နဲ့နိုင်ပြီးကြည့်မယ်ဆိုတော့ရှင်တော့ဒီ biokinesis နဲ့ပတ်သက်တဲ့ဟာလေးကိုရှင်ပြီးတော့ကျွန်တော်ပြောပြချင်တာပေါ့ကျွန်တော်တို့လူတိုင်းစီမှာကိုရဲ့စိတ်ထဲမှာဟိုကိုကတခုခုကိုလိုချင်ပြီတခုခုကိုသင်ချင်ပြီတခုခုကိုရချင်ပြီဆိုလို့ရှိရင်ကိုချစ်ချင်းဖြစ်လိုက်တဲ့အဲ့လိုတလိုက်တဲ့အချိန်မှာတော့ချစ်ချင်းရရမျိုးမဟုတ်ဘဲနဲ့အချိန်လေးနည်းနည်းစောင့်မယ်ဆိုလို့ရှိရင်သူ့အနေနဲ့သူဖြစ်လာကြတာကြီးပါတဘောကတော့ဘာလဲဆိုတော့ကိုရဲ့ belief ပေါ့ကိုရဲ့စိတ်ထဲမှာကိုရဲ့ conscience နဲ့အဲ့ကိုရဲ့ self conscience ဆိုကိုကဘယ်ဟာတော့ကိုက reform လုပ်တင်တယ်ဘယ်ဟာတော့ဘယ်လိုလေးပြင်လိုက်ရင်ရမယ်ဘယ်ဟာတော့ကိုကဘယ်လိုလေးဟို negative တွေများလာနိုင်တယ်ဒါကြောင့်ကိုဘယ်လိုပြင်အောင်လုပ်မယ်ဆိုပြီးတော့ဒါစဉ်းစားတဲ့ရင်အဲ့ဒါတစ်ချိန်တည်းမှာကိုရဲ့ subconscious ရဲ့ကိုလည်းအဲ့ဒါပြင်လိုက်ပြီးသားပေါ့တပေါ့အဲ့ဒီဟာကိုသိရဆိုလို့ရှိရင်ခုနကလိုမျိုးကိုကတခုခုလှုပ်ချင်တယ်တကယ်မှန်မှန်ကန်ကန်လှုပ်ချင်တယ်ဆိုအဲ့ဒါဖြစ်ကိုဖြစ်ပါတယ်ဘာကျွန်တော်တို့ကဒီအမှုပညာလောက်ရတဲ့လူတွေဆိုတော့ပို့ပြီးတော့အဲ့ဒါကိုပြောပြလို့ရတယ်ဟိုဘာကြောင့်လဲဆိုတော့လူတွေရဲ့စိတ်ပိုင်းဆိုင်ရာကိုကျွန်တော်ကပြောင်းလဲသွားတယ်ဒီ mood တွေရဲ့ဟို changes တွေကိုကျွန်တော်ကပို့ပြီးတော့အချိန်ပေးပြီးတော့ပို့ပြီးတော့စဉ်းစားတဲ့လူတွေပါဒါကြောင့်လဲကျွန်တော်တို့တချင်းရေးရဖြစ်လာတယ်လူတွေကိုဘယ်လို message တွေပေးရင်လူတွေကဘယ်လိုမှတ်မလဲသူတို့ဒီရင်ထဲကမှတ်မလားသို့မဟုတ်ဒီတိုင်းဟိုဒီ vision ဒီဟိုကြီးလို့ရှုလို့ကောင်းတာတော့ပဲမှတ်မလားဒါမျိုးလေးရာဆိုခွဲကြလို့သိတာပေါ့အဲ့တော့ဒီတိုင်ရရဲဆိုတဲ့စကားကလည်း
အလကားပေါ်လာအောင်မဟုတ်ပါဘူးကိုယ်စိတ်ထဲမှာကိုယ်ကမှန်မှန်ကန်ကန်တမယ်ဆိုရင်ကိုယ်တလိုက်တဲ့ဟာမက်ဆေ့ချာကိုယ်ပဲပြန်ပြီးတော့ပြင်သွားပြီးတော့မှကိုယ်ရဲ့ပတ်ဝန်းကျင် เรียลดีอ่ะไอ้ไดนဖြစ်လာမှာပါကျွန်တော်ကတချင်းနေကြိုက်တော့ကျွန်တော်ပတ်ဝန်းကျင်မှာတချင်းနေနဲ့ပတ်သက်တာတွေရွေးရှိတယ်နောက်ဆုံးကိုယ့်ရဲ့ เรียลดีကိုကိုကပြောင်းလို့ရတယ်ဆိုတော့ကျွန်တော်ပြောချင်တာပါဒီနတ်သမီးပုံပြင်ဆိုတဲ့တခြင်းပေါ့အဲ့ဒီတခြင်းကသူကစကလုံးတိုင်းမှာတော့အတိတ်ပဲထည့်ထားတာလေးရှိတယ်အဲ့တော့တခြင်းအဲ့ဒီတခြင်းကိုဖြစ်ရတဲ့အကြောင်းအရင်ကကြတော့အဲ့ဒီတော့ကျွန်တော်ကရိုးရိုးတခြင်းအချစ်တခြင်းတွေဘာလို့လဲပတ်သက်တဲ့ဘဝနဲ့ဟာလောက်ပဲရိုးရိုးရေးတယ်ဆိုပေမဲ့လည်းအဲ့ဒီတခြင်းကကြတော့ဘယ်လို
Music producer so raw the problem is so you know a young ni ne jaw mae so lo chin lo di
the whole story to khu long tu sa song mien da de director tbo ba bo a ra music side pha ma music producer so ra lo di music di ye chanaw lo ye di tachin so re lo ti ye instrument so ba lo so ra tu jin tkhu jin tkhu jin a bak ka jin da tu a ho ho di di tyaok chin si ya da lou lou nya le so be music producer cha raw tu a a lo myo mo ho individual tyaok chin mo ho be ne a kon lo chong pi lo a paw si ya ni ဒီတချင်းနောက်ဆုံးဘလို့ဆုံးသက်သွားမယ်အစတွက်ထားတဲ့ဟာမျိုးပေါ့အဲ့တော့ကျွန်တော်ကတော့ music producer ပါအလောက်ကြီးတသက်မမှတ်ကိုမြင်တယ်ဒါပေမဲ့တော်တော်များများအခုပြောကြတဲ့အထက်မှာမြင်တာတော့ဒီ music ပေါ်မှာပဲမြင်ကြတယ်ကျွန်တော်ကတော့ဘလို့မြင်စေချင်လဲဆိုတော့ music producer ဆိုတာကိုထုတ်လုပ်လိုက်တဲ့အရာလေးကကိုကအဲ့လောက် view ရှိရဆိုရင်ပြီးရင်ဘယ်လမ်းသွားပြီးတော့ဘလို့ကဆုံးသက်မယ်ဆိုတာပါကိုကတခါလဲစဉ်းစားပေးစေချင်တယ်အဲ့တော့အဲ့လိုမျိုးမြင်ပေးခြင်းအဖြစ်ကိုထုတ်လုပ်လိုက်တဲ့ဟာလေးကအမြန်ကိုထားတဲ့နေရာမှာရှိနေမယ်မရှိကျင်တော့တဲ့ဟာလည်းသူကသူပြောင်းနေမယ်အဲ့တော့အဲ့ဒါကိုကျွန်တော် music producer လို့သတ်မှတ်ပါတယ်ကျွန်တော်အနေနဲ့ကတော့ပြောမယ်ဆိုရင်တော့ကိုကသာ idea ရှိနေတယ်ဆိုလို့ရှိရင်တော့ကိုရဲ့ creativity နောက်ကိုကျန်တဲ့ဟာတွေကလိုက်ရတာပါပဲကိုကအဲ့ချိန်မှာကိုနာမှာဘာပဲရှိတဲ့ဟာ ਨੇ တကယ်တမ်း creation လုပ်တယ်ဆိုတာတော့တကယ်တမ်းကိုမှာဘာကြီးရှိမှဒါကြီးရှိမှအဲ့လိုမျိုးမဟုတ်ပါဘူးကိုရဲ့စိတ်ထဲမှာဖြစ်လာတဲ့ဟာဒီ energy နဲ့ကိုက follow လုပ်ပြီးတော့ကိုယ့်စီမှာရတဲ့ improvement ကိုယ့်အတွက် improvement ဟာနဲ့ကိုကတိဆောက်ပြရတဲ့သဘောပါပဲအဲ့ဒါကြတော့ဟောပေါ့ကျွန်တော်အစရတော့ဟိုတူအချုံပြောရင်တော့ကျွန်တော်ကအဲ့ music ကိုကြိုက်တာငင်ငယ်ရလေတချင်းဆိုကျင်တာမဟုတ်ဘူးဒါပေမဲ့ music ကိုကြိုက်တော့ကျွန်တော်အဲ့ကိုးနန်းလောက်မှာအကြောင်းကိုတက်မယ်ပြောပြီးတော့ကျွန်တော်အဲ့ studio မှာတွားပြီးတော့ဟိုအတန်တွားဖမ်းတယ်နားလည်းတော့မဟုတ်တက်လို့လည်းမဟုတ်ဒါပေမဲ့တချင်းလောက်တဲ့လူတွေနဲ့ရင်းနှီးကြတာကျွန်တော်စကားရိုက်ထိုင်ပြောကြည့်အဲ့လိုမျိုးလုပ်ချင်တာအဲ့တော့လုံရင်းနဲ့သူတို့ကိုလည်းကူပင်းနဲ့ဟိုနောက်ဆုံးဒီ music လူတွေဟိုစိတ်ချမ်းသာသွားအောင်အရန်လုပ်ပြချင်တာတော့အမှန်ပဲကျွန်တော်ကလေအဲ့တော့အဲ့ဒါအဓိကပို့ချမှာပေါ့အဲ့တော့လူတိုင်းကိုကျွန်တော်ကလိုက်လို့နောက်ဆုံးကျတော့ကိုယ့်ဟာကို music တွေလုပ်ကြည့်ပြီးတော့မှဒီပုံမှာကိုဆိုလိုက်ရင်ကောင်းမယ်ဆိုတဲ့ဟာနဲ့အဲ့အချိန်မှာစပြီးတော့ကျွန်တော်ဆိုတော့လုပ်မယ်ဆိုတာပြုဖြစ်သွားတာတကယ်တမ်းကျတော့ကျွန်တော်မြင်စေချင်တာကဒီဟိုလူတွေ entertain လုပ်တဲ့ဒီ musical machine ကြီးလို့ပဲမြင်စေချင်တာအဲ့ဒါကျတော့မေးဟိုဟာပေါ့ကျွန်တော်အဲ့ရဘယ်လိုဖြေလို့ရလဲဆိုတော့အဲ့ဒါမေးတဲ့လူကိုပြန်မေးဖို့sorry ဟောအခုအဲ့တချင်းတဲ့ပုံကိုမေးရဲဆိုတော့အဲ့မေးတဲ့လူကိုပဲကျွန်တော်ပြန်မေးချင်တာက तू ကကြည့်ရတာသူ့ရဲ့ specialty ဆို तू ပြောရဖြစ်မယ်ตัวดีทะชินนี่เนี่ยตัวอแท้กวยแก่ห่าหรือว่าก็เลยผิดๆมั้ยไอ้เหรอไอ้ตัวทะชินนี่เหรอชื่อว่าเลยไอ้ทะชินน่ะปกโกเมยได้เจ้าญินเลยเปลี่ยนผีไปจีบอ่ะฮะไอ้อะไรเหมือนดีบาสเดียอ่ะมะเลยหอดเนาะไอ้โกบาสเดียอ่ะมะเลยสรว่าเยพี่รอค้านเสียไม่ชื่อว่าเสียทะชินอ่ะแหละโหไอ้อะไรเหมือนเลยเนี่ยก็ลามาว่ะだแม้สาตาปုံสันမျိုးไม่ถูกอ่ะเว้ยผิดๆมั้ยบาเจ้าเลยสรไอ้ฉิ่งนี้เนี่ยตรงอ่ะเราเนี่ยโหใส่เต็มมาผิดแต่ဒီ positive thinking တွေရှိရဲ့ပြီးတော့လည်းစိတ်ထဲမှာကြည်နူရတဲ့ memory တွေလည်းရှိရဲ့အဲ့ဒီချိန်တော့ချရေးလိုက်တဲ့ဟာလေးတွေဆိုတော့အဲ့လိုချိန်တွေကအခုအရွယ်ထိလည်းကြုံနေတာပဲလေဒါပေမဲ့ကျွန်တော်တို့တင်ဆက်တဲ့ပုံစံတွေပဲကြောင်းကြောင်းပါပေါ့အဲ့တော့လာအောင်ပါပြောင်းဆုံးပါပြီလားဒီမှာပေါ်ရရှိ